နိုင်ဝက်ထဲနဲ့ဖုန်းတစ်လုံးပြတ်နေတာကိုဘယ်လိုပြင်မလဲဆိုတာဒီ video file နဲ့ကနေဝင်ကြည့်သွားပြီ however ပြတ်တာဖြစ်တဲ့အတွက်ကြောင့်မလို့ battery သို့မဟုတ် LCD ဒီအပိုင်းတွေကအထူးသဖြင့်ပြတ်တဲ့အပိုင်းတွေအဲဆိုလို့ရှိရင်ဒီ video file လေးကိုလိုအပ်မဲ့ထင်စောင့်ထိကြည့်သွားတယ်အဲဆိုလို့ရှိရင် Android phone တွေမှာ LCD battery ဘယ်လိုလဲရမလဲဆိုတာသဘောပေါက်နားလည်ပါလိမ့်မယ်ပထမ video file မှာလည်း LCD လဲတဲ့ပုံကိုကျွန်တော်တင်ပေးထားတာရှိပါတယ်